ုလသမဂ္ဂဆုံးဖြတ်ချက်နဲ့အညီဥရောပသမဂ္ဂကမြောက်ကိုရီးယားကိုပိတ်ဆို့အရေးယူမှုတွေတိုးမြင့်တက်မှတ်လိုက်တယ်လို့သိရပါတယ်။ဒါဟာပြီးခဲ့တဲ့လကချမှတ်ထားတဲ့ကုလသမဂ္ဂလုံခြုံရေးကောင်စီဆုံးဖြတ်ချက်တစ်စိတ်တစ်ပိုင်းအဖြစ်နဲ့မြောက်ကိုရီးယားနိုင်ငံကို EU သမဂ္ဂကထပ်မံအပြစ်ပေးလိုက်တာဖြစ်တယ်လို့သိရပါတယ်။ဥရောပကောင်စီတမကကကုလသမဂ္ဂလုံခြုံရေးကောင်စီကြေညာချက်2385နဲ့အညီအခြားကဏ္ဍတွေမှာပိတ်ဆို့မှုတွေချမှတ်ပြီးမြောက်ကိုရီးယားကိုထပ်မံအရေးယူလိုက်တာဖြစ်ကြောင်း EU ကောင်စီရဲ့အောက်တိုဘာလ10ရက်နေ့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။ဒီတစ်ခါအရေးယူမှုမှာမြောက်ကိုရီးယားနိုင်ငံကိုတဘာဝတက်ငွေ့အရေးတွေရောင်းချမှုတားမြစ်ခံရပြီးတန်းစင်ပြီးသားရေနံနဲ့ရေနံစိမ်းရောင်းချမှုတွေလည်းကန့်သက်ခံရတယ်လို့သိရပါတယ်။ဒါအပြင်မြောက်ကိုရီးယားအထက်အလေးတွေ EU ကိုတင်ပို့နေမှုများကိုဖိတ်ပင်လိုက်ပြီး EU နိုင်ငံတွေအနေနဲ့မြောက်ကိုရီးယားနိုင်ငံသားတွေအတွက်အလုပ်ကင်ပါမစ်တွေထုတ်မပေးဖို့တားမြစ်လိုက်တယ်လို့လည်းသိရပါဗျ။ EU အဖွဲ့ဝင်နိုင်ငံတွေအနေနဲ့မြောက်ကိုရီးယားပြည်သူတွေကိုအလုပ်လုပ်ကင်ခွင့်ပါမစ်တွေထပ်မပေးရပါဘူး။ဘာလို့လဲဆိုတော့သူတို့ဟာသူတို့နိုင်ငံရဲ့ဝင်ငွေကိုတိုးပွားအောင်လုပ်ပြီးအဲ့ဒီငွေတွေနဲ့တရားမဝင်နျူကလ িয়ার ဒုံးကျည်အစီအစဉ်တွေကိုထောက်ပံ့ပေးနေလို့ယူဆရပါတယ်လို့ကောင်စီထုတ်ပြန်ချက်ထဲမှာပါရှိပါတယ်။လက်ရှိမှာကုလသမဂ္ဂရဲ့နာမည်ပြည့်စည်ရင်အသွင်ခံရတဲ့မြောက်ကိုရီးယားနိုင်ငံသား63ဦးနဲ့အဖွဲ့အစည်း53ခုဟာ EU ရဲ့နာမည်ပြည့်စည်ရင်ထဲမှာလည်းပါဝင်နေပြီးနိုင်ငံရဲ့နျူကလ িয়ার အစီအစဉ်တွေကိုအားပေးမှုနဲ့ပိုင်ဆိုင်မှုထိန်းချုပ်ခံရတာခရီးသွားလာခွင့်ကန့်သက်ခံရတာတွေကိုရင်ဆိုင်ရပွဲရှိရလို့ဆိုပါတယ်။ဒါ့အပြင်နောက်ထပ်နိုင်ငံသား38ဦးနဲ့အဖွဲ့အစည်း4ခုကိုလည်းစည်ရင်ထဲထည့်ဖို့ EU ကရထားတယ်လို့သိရပါတယ်။EU တမ်မတွေဟာမြောက်ကိုရီးယားကိုပိတ်ဆို့မှုအသစ်တွေချမှတ်ဖို့ပြီးခဲ့တဲ့လကတည်းကသဘောတူထားကြတာဖြစ်တယ်လို့ဂျန်နမန်ရေးရာသတင်းရက်ွက်ကဆိုပြီးအရေးယူဆောင်ရွက်မှုတွေကိုတော့နောက်တစ်ပတ်ပြုလုပ်မယ်ဥရောပနိုင်ငံသားရဲ့ဝန်ကြီးများအစည်းအဝေးမှာတရားဝင်အတည်ပြုမှာဖြစ်တယ်လို့သိရပါတယ်။